ပတ်စံစုတလို့ပဲမြေကိုစုထားတယ်ခမောင်းပါပဲရှိတယ်အမလက်ကဟိုလမ်းဖောက်ပြီးလိုက်တာပါအဲ့ကတည်းကစားပြီးတော့ဟိုဟာငါးကျွန်းစုငါးနှစ်လောက်ရှိနော်ငါးနှစ်ကျော်ပြီငါးနှစ်ကျော်ပြီကျမအောင်စားကတော့တုံးရလားလို့မစားဟုတ်တယ်အဲ့တော့ဒီနေ့စုစားမှုလို့မအားလို့လောက်တာမအားလို့ရလीတခုခုလုံးလုံးတော့မစားပတ်စံလေးစုပါတယ်ပတ်စံနေကအလင်းခံရတဲ့အကျိုးဘောနော်ဟိုဟာပတ်စံအလင်းခံပြီးတော့ဒီမလိမ့်မင်းန
Aburlo, in Chamia, Loma, Loma. So what's ก็ลงหน้าทาบ่เนาะก็ซะเนาะยาซะชื่อปะสันนี่ก็ไม่อยากบ่เนาะไม่อยากปะสันอ่ะยาซะชื่ออ่ะพาเนี่ยไม่อยากบ่ตั๋วตั๋วสิตั๋วสิตั๋วสิบ่เนาะปี้ลงชื่อเนี่ยตรงเด้งเนาะเสเด้งเนาะไอ้หนูนี่เป๊ะๆปี้อ่ะบ่เนาะอันเดียวนี่แหละชื่อเด้งปี้แล้วว่าบ่กูมาส่งเลยอ่ะส่งสุเลยนี่แล้วว่าโหอย่าให้ตะไลทาเลยบ่อย่าให้ไม่ทาเลยโหมาเลยไอ้มาอ้าส่งๆหมู่นี่ชื่อเด้ตานี่สุแล้วเวทาเลยมะเน้อูตานี่ก็แถม
တားများပဲတန်တန်ကြီးကိုရိုက်ပြထားရတာတော့ပြီးဆိုရင်တန်တန်ကြီးအဲ့မှာစောက်တဲ့စားကုန်ပစ္စည်းရဲ့စားကုန်တန်တန်ကြီးပြထားရတာအကုန်လုံးတို့ကတော့တို့ရာသင်ရတဲ့တန်တန်ကိုတော့ပေးပြီးသွားပြီပေါ့နော်ဒါပေမဲ့အခုမှအဆောင်တယောက်အနေနဲ့တော့ channel မှာတယောက်ထားလာပြီးထားလာခဲ့တယ်ရောင်းလိုက်ဝင်လိုက်နေရှိပြီအကောက်ခွက်လေးတော့ခုနကချက်ပလတ်ပေါ်အလုပ်တော့ရှိပြီခုတော့ဆိုတော့အဲ့ဒီကမှတန်ထုတ်ဖို့တော့ရှိတာပေါ့လေထုတ်တာပြီးရှိတာအရောင်းဝင်လေးတော့ရောင်းတယ်ရောင်းရောင်းတော့မချစ်ဘူးခုတော့နားလာတယ်ကောဘာမှမဖြစ်ဘူးရောင်းဝင်ရဒီလာနေတော့မရောင်းသေးဘူးရောင်းလိုက်တားနေခဲ့မှာဈေးလေတားနေတော့လေအဲ့ဒါမရောင်းသေးဘူးနောက်မှပဲပြန်ရောင်းဖို့ရောင်းလာရောင်းမှာမမအလက်အာစပြောသူစပြောလုတ်ပြီးလိုက်တဲ့အဝင်လို့လည်းပြောရမှာပေါ့နော်လမ်းခင်းပေးလိုက်တာပေါ့နော်အမားတိုက်ကမမိကြဘာမှမလုပ်တတ်ဘူးဘာမှလည်းမလုပ်တော့ဈေးဆိုရယ်ဘာမှမသိဘူးဟိုအေကမှာတေကမှာဟိုဘလက်ကွက်ရိုက်လို့ရယ်ဆိုတော့ဘာမှမသိဘူးအဲ့ဘာမှမသိတဲ့ညီမကသူကဘာမှမသိဘူးအိမ်တော်ကြာမှာအမျိုးသားကိုဘလို့လုပ်ဘလို့လုပ်အဲမောင်ဟိုမောင်သူကသူ့ဘာမမလေးရမင်းနဲ့ကသူ့မောင်အတားချစ်တာလေအဲမောင်လေးကိုတင်ပေးရယ်တင်ပေးပြီးတော့အာဟိုဝယ်ဟောက်ကဘာဝယ်ရပါတော့ဝယ်ချမ်းအာပြီးတော့ပြန်ရောင်းသူကညောင်သူကိုယ်ရမဲ့ဟိုတင်ပေးတာပါတော့အဲ့လိုမျိုးနဲ့အမလက်ကဟိုလက်ဖောက်ပေးလိုက်တာပေါ့နော်အဲ့ကတည်းကစားပြီးတော့ဟိုဟောငါးညို့ဆိုငါးညံ့မရှိဘူးနော်ငါးညို့ပြီအားနဲ့ကြော်ပြီသူကလည်းရိုးရိုးပဲတော်တဲ့လူဒီအိတ်ချက်မြေမားကြောင့်လေခွတ်ကြော်ရမ်းနော်ခဏခဏခဏတည်လားအကောချိန်ပြီးတော့လေဒီလိုလားသူ့ကိုဟိုတော်တအားယူတော့လေမကြောင့်မယူအမမယူတော့ဘူးမယူတော့ဘူးအမဟုတ်တယ်အမလည်းသူများကိုမဟုတ်တာမလို့အမကလည်းသူများမဟုတ်တာလားမလို့အမတို့ချိတ်ပြထားတဲ့ဟာလေဆိုရင်ဒီဟိုကွက်ကြွားရအများကြီးပဲအကိုရောရံရောဘကိုရောအဲ့လိုအများကြီးပဲခံရဘူးလေခံရတယ်ခံရဘကိုဒီအဓိကနှုတ်ကတူကကြောင့်အရန်အေးတော့လေတခါကျရင်မမေမကဘာမှမသိဆိုမစကားနဲ့တော့ဝင်ရအောင်ပေါ့နော်ဟွာရှုံးမယ်ဆိုရင်မရအောင်ရောင်းတော့ရှုံးမဟုတ်မရှုံးမဲ့နေရမျိုးလဲမဝယ်ဘူးဟိုဈေးကျမှပဲရောင်းရောင်းမယ်ဆိုတော့အောင်ဟိုစုထားပါတော့ဟိုပတ်စံစုသလိုပဲမြေကိုစုထားတဲ့ဘောမှာပဲရှိရဲအမတိုင်းကတော့မြေဝယ်လို့ဆုံးတယ်ဆိုတော့ပတ်စံအရန်အေးကြီးလို့တော့မှသာဟိုဈေးကိုချော့ရောင်းချော့ရောင်းတာပဲရှိမယ်တကယ်အချိန်ဆိုတော့မြေရတော့ပြောချင်တယ်ဘာမှမြေလေးလာတော့ပြောတောင်ကမာလည်းရှိတယ်မဘာတောင်ကမာလည်းရှိတယ်ပြီးတော့ဟိုမှာလည်းရှိတယ်တင်းစီရတင်းစီမှာလည်းရှိတယ်ဒီတိုင်းမှာလည်းတင်းစီကကြောက်အိကားလိုက်ဒီပုံဒါပေမဲ့တိတိလေးပဲတန်ကြီးပဲဝင်တာအိမ်ခွက်လေးပဲဝင်ထားတာရှိတယ်အဲကျမဦးဆောက်တော့300လောက်ကိုညစားဟုတ်တယ်အဲ့တော့ဒီနေ့စုဆောင်မှုလို့မတော်ဘူးလုပ်တာမတော်ကလေတစ်ခုခုလုပ်လို့တော့မစပတ်စံလေးစုရတယ်အများကြီးမပေါ်များဘူးအဲ့ဒါပတ်စံလေးစုလိုက်လိုချင်ပြီဆိုပတ်စံတအားစုရအောင်ပြောရင်ချစ်ချစ်တတာနဲ့ပေါ့နော်ဟိုအလုပ်လေးဆိုလဲလုပ်ဈေးမှာလည်းပတ်စံလေးလင်ခါသေးရသေးလားအလိန်ခံရတဲ့အပြင်ကိုလေဟိုပတ်စံလေးကအလိန်ခံရတဲ့အပြင်ကိုပေါ့နော်ဟိုကပတ်စံအလိန်ခံပြီးတော့ဒီမလိမ့်မင်းနဲ့လည်းပြန်ပြီးမယ်လို့ပြောပြီးတော့လည်းမရသေးတဲ့ပတ်စံလေးလည်းရှိသေးတယ်
အဲ့တော့ကလည်းဟိုအဲ့တော့ကလည်းမတို့မှဆုံးရှုံးမှုလေးလည်းရှိရပါတော့ပေးမယ်ပေးမယ်ပေးမယ်ပေါ့ပေးမယ်ဆိုတော့လည်းမပေးပဲနဲ့အဲ့လိုလေးပေါ့နော်အများကြီးပဲအများကြီးပဲဈာရမှာဆုံးရှုံးမှုကြီးတော့တစ်ဖြည်းဖြည်းနဲ့မှလေဟိုစုဆောင်ရှိတဲ့ဟာလေးလည်းထုခွဲရောက်ကြပါမယ်အဲ့လိုလေးနဲ့တစ်ဖြည်းဖြည်းဘောအောင်ဆက်လာတာပြီးရင်အမားတွေရဲ့အကူအညီလည်းပါอ่าပေါ့ဟနုော်တ်တယ်အမအကြီးနဲ့အလက်ကတအားသူတို့လုပ်ပေးတာပေါ့နော်အမအကြီးနဲ့အလက်တွေကတအားဟိုမားတို့မိသားစုမှာတအားထောက်နေအဲသူတို့တွေကြောက်မယ်လန်လန်ထူနိုင်တာပြီးတော့မမကသူ့ကိုသင်မလုံးဝမလိုက်ခိုင်းဘူးသင်မမလိုက်ခိုင်းတဲ့အချိန်မှာယောက်ျားအလုပ်မရှိတော့တဲ့အချိန်မှာအမနှစ်ယောက်ကအာအမနဲ့ယောက်အမတွေကသူ့ကိုအလုပ်ကိုလီကားပေးလို့ဆင်ကျင်တယ်အမကတော့အနားမှာကောလာကျင်လာနှစ်ယောက်သူလုံးရစီပါလုံးမယ်ဆိုတော့အတိုင်းပြောသူတို့တွေပဲအကုန်လုံးလုပ်ပေးတာဂျားထဲမှာလည်းပေါ့နော်ဒီစေးပေါ့နော်ဒီစေးသွင်းနိုင်ပဲအမကြီးကပဲအကုန်လုံးလုပ်ပေးတာကိုကကိုရီးယားဘာမလို့သူကရှယ်ယာလေးပဲထည့်ရုံပเสဲียเท่အမကြီးပဲအကုန်လုံးတုတ်ပဲသူပဲအမကြီးပဲအကုန်လုံးလုပ်ပေးတာဟုတ်ကူတဲ့စီကြီးအခုလည်းกูเลยมาအခုလည်းဟောပေါ့နော်ဒီပိုကိုပြီသးစပေီါ့ကိုပြီပေါ့နော်ဒီကားထဲကိုထည့်လို့ကားထဲမှာထားလို့ရှင်ဒီပိုအကုန်တရားပေါ့နော်ဆက်ကဘယ်နှမိနစ်တွင်နော်3မိနစ်3မိနစ်တွင်3မိနစ်တွင်ကားထဲမှာထားလို့ရှင်အဲ့ဟောပေါ့နော်ဒီပိုတက်ပြီးသား virus အကုန်တက်တဲ့ပေါ့နော်ဆေးဘူးလေးပေါ့နော်အဲ့ဒါလေးမလာည်းလားကျွန်တော်မှားထားရင်အခုအဲ့ဒါလေးလည်းတွင်းမှုရှိတယ်အဲ့ဒါရအောင်ပနောက်လာြောင်းမပေးှဖားို့ရမြောပြန်ကြောင်းပေးဖို့လားဟုတ်ဟုတ်အဲ့ဒတ်ါတလယ်ည်းမှမှတ်ခြင်းပြန်ဖြတ်မှာပေါ့မပြန်ပဖြတ်တ်မှာပါနိုင်ရောအဲ့လည်းမရဟိုလင်မြန်းနဲ့လုံးဆိုတော့အာမိုက်လို့ပြထားအဲ့ဒါလည်းသိမှသာဖို့တော့ကောင်းတာပေါ့နော်ပြီးတော့ဘယ်လိုမျိုးဖြတ်မှဟာုတ်လကဲဲတော့မြန်မာပထမဆုံးပြင်မယ်အဲ့ဒါဘယ်လိုမျိုးဖြတ်မှုစီစဉ်ထားလဲဗျာအဲ့ပစ္စည်းလေးကိုအာမမိုက်နဲ့အခုတခြားပြောသူပြောပြီးတော့ဘာလို့ပြန်ပြီးတော့ပြန်မှပြင်တင်မယ်ဖြတ်တယ်လို့ဗျာဆိုတော့အခုတည်းကဘာမှဟိုအောင်ဖြစ်ရတယ်လို့လေအခုရန်ကုန်ကလည်းဘုဒ္ဓတွေစိုက်ခွင့်တာဘုဒ္ဓတွေရတယ်ကစိုက်ခွင့်တာဘုဒ္ဓတွေဟိုမှာဒီလမ်းတောက်မှာလမ်းတောက်ဘလုံးဝင်တော့ဘလုံးဝင်ဘလုံးဝင်သူနာဘလုံးဝင်လမ်းတောက်မှာစိုက်ခွင့်တာဘုဒ္ဓတွေစိုက်တော့သူနာဟိုဘက်ဟိုဘက်သူနာဘက်ချမ်းလာမလေးညီမလေးခေါ်နေတာလာကြွားသေးဟုတ်တယ်ဟိုဘာ order ဘာမှလည်းလက်ခံနေပြကျွန်တော်တို့ပွဲအများကြီးဆိုရင်ရေတွက်တွေအများကြီးလက်ခံတယ်ဟိုဘာ chest ပါလေဘာလဲထောဘတ်ထမတ်င်းထမင်းနဲ့ထမင်းနဲ့ထမင်းဘာလဲအုံထမအုံင်းထမင်းကြတာလာတာပလာတာမွေးငါအဓိကမွေးငါပေါ့နော်ဘုဒ္ဓတွေဆိုပါလိုက်ရှာလို့ရှိရင်အမှတကူ delivery ပါတခါရရှိရှိတတယ်ယ်ကလုံးတို့အခုအနှစ်ထုတ်လေးထုတ်တယ်လေကျွန်တော်တို့ဘုံငါအဲ့လိုပေါ့ဟိုမမွေးနိုင်တဲ့လူကြောင့်အနှစ်ထုတ်လေးတွေကိုကျွန်တော်တို့တိတ်တိတ်ပြီးတော့ကို့အိမ်မှာကိုပဲအဲ့အနှစ်ထုတ်ထည့်ပြီးတော့ချက်စားလို့ရတယ်အဲ့လိုလည်းထုတ်နေကြဗျာပြီးတော့ဟိုအမုံထုတ်တယ်စီဆက်တွေပေါ့နော်စီဆက်စတွေီကိုပေါ့အိမ်မှာပေါ့အိမ်မှာကိုကိုရိုင်းချိန်ပြီးတော့စိတ်ပြောလို့ရစီဆက်ရင်ရှိရမြေပဲစီစစ်လို့ခြင်းနဲ့ဆိုရင်မြေပဲစီစစ်ဆိုလေဘုဒ္ဓထေရမြေပဲစီလုံးဝမရောဘူးပေါ့နော်ဒီတိုင်းစစ်စစ်ထခုတ်ချိန်ခုယူအဲ့လည်းရှိတယ်လှုပ်ထားတယ်အဓိကအဲ့ဟိုဟောသင်္ခါမှုကြံနေလဲထုတ်ဖို့ရှိတယ်ထုတ်နေတယ်ပေါ့နော်မတော့အရင်နဲ့ជីជីမမကြီးလည်းဘာမှမရှိဘူးအရင်ជីជីမမကြီးလည်းမရှိဘူးဟိုဆုတ်သွားစရာလည်းအများကြီးမတော့အတွက်ဘာမှမရှိဘူးအဲ့တော့တာမန်လေးပဲဟိုတာမန်လေးပဲတပည့်တာမန်လေးပဲသွားတယ်ပုံမှန်လေးပုံတမော့်လေးပဲပေါ့နော်အပများုံကြီးလဆေုးံပးဲဖို့မရှိပါမဘူရးှိခဲ့ဘူးပေါ့နော်မရှိလည်းမရှိပါဘူးအမှန်တမ်းပဲအနုပြန်လို့တော့လေးရသာရသာပေါ့နော်ပြီးတော့မားတို့ဟိုမင်းသမီးကြီးလို့ဟောအရင်အမေနဲ့မင်းသမီးတွေလည်းမားတို့အများကြီးဟာမဟုတ်ဘူးသိရပလားဟိုလင်းကွာ၅သိန်း9သိန်းအဲ့လောက်လေးလေးနဲ့ပဲဟိုလက်ပတ်လာတာလေလက်ပတ်ပြောဆိုနေမှာတစ်ချင်းဆိုမှမင်းမဆဆရာလေ10ရဲလောက်ဆိုအဲနေမှာတစ်ချင်းဆိုရင်တော့10ရဲလောက်ဆိုလို့ရှိရင်တော်တော်စုမိဆောင်မရှိရလေအဲ့လိုလေးနဲ့စုစုစုပြောဂျာထဲမှာလည်းတစ်ချင်းလည်းဆိုသေးရဲ့နေဒီမှာဆိုရင်တော့အဆင်ပြေတာပေါ့နေမှာတစ်ချင်းဆိုတာဘာညာအဲ့လိုပဲဟိုအလူပြင်းဟိုအပြူတော့ကအပြူတော့ကမစုဆောင်ဘူးသူသားမှုဆိုရလည်းမတော်ရရင်ဒီနေ့ပတ်သက်လာရာပြင်ထုံးမယ်တုံးမယ်ပေါ့နော်အဲ့လိုမျိုးပေါ့နော်အိမ်တော်ကျတော့အရင်ဟိုသူပတ်ဆက်လို့တပြားကနှစ်ပြားခါတုံးခြင်းနကဲ့စီကုတ်တယ်တော့ကစီကုတ်ပေါ့နော်သူကြောင့်ဟိုသူကြောင့်ပဲအများကြီးဟိုပေါ့နော်စုမိဆောက်မိတယ်ကိုကိုရိုင်းလည်းမပြောတတ်လားပေါ့နော်တာသမီလေးမွေးလာလို့ဘလို့ပဲတုံတုံဖြုံဖြုံတာသမီလေးမွေးလာသူတို့မျက်နှာလေးရှိတော့လေပတ်စံလေးမိလေမတုံးကြတယ်မတုံးရတယ်စုမယ်ပေါ့နော်ငါသားလေးတော်ငါသမီးလေးတော်ပေါ့နော်အဲ့လိုလေးစုကျင်တဲ့စိတ်လေးဖြစ်လာစုဆောင်မိတာပေါ့နော်အိမ်တော်တစ်ခုဖြစ်လာပြီဆိုလဲဖြုံးမယ်ဆိုလို့ရှိရင်လည်းကိုမပဲပတ်စံကဖြုံးကတုံးကလွယ်တယ်အမတန်ဟုတ်လေတာစုဆောင်ရတာအရင်ခက်ခဲတယ်
ခက်ခဲတယ်ဆိုတော့စုဟာပဲပေါ့နော်မစုလဲအရင်ဘဝပြန်အောင်မှာကြောက်